မင်္ဂလာပါရှင်။ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ကွယ်လွန်သွားပြီဖြစ်တဲ့ KNU တပ်မဟာမှုဘုံမှုချုပ်စော်ပလီနဲ့ဘီလင်းအမတ်ဦးကျော်မျိုးမင်းတို့ဟာကြိုက်ထူးဖျားဖူးတောင်တက်ခိတ်ကိုတိုက်ခိုက်ဖို့အတွက်အကွက်ချစီမံခဲ့တယ်လို့စစ်တပ်ကလိမ့်လေသတင်းထုတ်ပြန်လိုက်ပါတယ်။မုံရွာမြို့ပေါ်အမှတ်1ရဲစခန်းကို40မမလက်လက်ကြီးနဲ့ပြစ်ခတ်တက်ခတ်ခဲ့တဲ့အတွက်ကြောင့်ရဲ3ဦးသေသွားပါတယ်။မောရဝတီရဲတပ်ဌာနချုပ်ကတပ်သား5ဦးဟာလက်လက်လက်တူထွက်ပြေးသွားတဲ့အတွက်စစ်တပ်ကတောင်းရှာဖွေနေတဲ့တဲ့ရင်ပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့ရင်တစ်ပုဒ်ကတော့မွန်ပြည်နယ်ကြိုက်ထုံမြို့နယ်မှာကြိုက်ထီဖျားဖူး3ကိုစစ်တပ်ကပြစ်တက်ခဲ့တဲ့ကျိုက်ထီဖျားတောင်တက်ဂိတ်ကိုတိုက်ခိုက်မှုနဲ့ပတ်သက်ပြီးရန်ပန်နှစ်ကလေးကကွယ်လွန်ခဲ့တဲ့ KNU တပ်မဟာ1တပ်မဟာမှုနဲ့လွန်ခဲ့တဲ့လေးလခန့်ကစစ်တပ်ရဲ့တပ်ဖြတ်မှုကြောင့်ကွယ်လွန်ခဲ့တဲ့ဘီလင်းအမတ်ဦးကျော်မျိုးမင်းတို့ဟာစီစဉ်အကွက်ချသူတွေဖြစ်အကြမ်းဖက်စစ်ကောင်စီကမနစ်ကလိမ့်လေသတင်းထုတ်ပြန်လိုက်ပါတယ်။ကျိုက်ထီဖျားဖူး3ဦးကို KNU နဲ့ PDF ကအကွက်ချကြစီမံတိုက်ခိုက်ခဲ့တယ်လို့ဇေယားကွက်နဲ့တို့ကအကြမ်းဖက်စစ်ကောင်စီဘက်ကထုတ်ပြန်လာတာလည်းဖြစ်ပါတယ်။အဲ့ဒီဇေယားကွက်မှာရမန်နဲ့2021ခုနှစ်အောက်တိုဘာ10ရက်နေ့မှာသွေးတိုးယောဂါနဲ့ကွယ်လွန်ခဲ့တဲ့ KNU တပ်မဟာ1တပ်မဟာမှုဘုံမှုချုပ်စော်ပလေ2022ခုနှစ်ဇွန်လ22ရက်နေ့မှာစစ်တပ်ကဖမ်းဆီးတပ်ဖြတ်ခဲ့တဲ့ဘီလင်းမြို့နယ်ကမွန်ပြည်နယ်လွှတ်တော်မှဦးကျော်မျိုးမင်းတို့ကို2022ခုနှစ်အောက်တိုဘာလ10ရက်နေ့မှာကြိုက်ထီတောင်တက်ဂိတ်တိုက်ခိုက်မှုနဲ့အကွက်ချစီစဉ်သူတွေအဖြစ်အကြမ်းဖက်စစ်ကောင်စီဘက်ကလိမ့်လေသတင်းထုတ်ပြန်တာလည်းဖြစ်ပါတယ်။မွန်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာအေးစံဟာလည်းစစ်အာဏာသိမ်းချိန်ကတည်းကစစ်တပ်ကဖမ်းဆီးထားပေမဲ့လည်းစစ်ကောင်စီကကြိုက်ထီတောင်တက်ဂိတ်တိုက်ခိုက်မှုရဲ့စီစဉ်သူတွေအဖြစ်ထည့်သွင်းဖော်ပြထားတာလည်းတွေ့ရပါတယ်။အခုလိုကွယ်လွန်သွားပြီးတဲ့သူတွေဟာကြိုက်ထီဖျားဖူးဖြစ်စဉ်မှာပြည်သူတွေကိုတတ်ဖြတ်တယ်လို့သတင်းထုတ်ပြန်တာစစ်တပ်ကအတော့ကိုရည်စရာကောင်းတယ်။ဒီလူတွေတကယ့်ကိုယူကုန်ကြပြီလားမသိဘူး။တကယ့်ကိုယွန်းရှာဖို့ကောင်းတယ်။စစ်တပ်သတင်းပြန်ကြားရလူတွေဟာတကယ့်ကိုအာဏာအတွက်ယူကုန်ကြပြီလို့ဒီဖြစ်စဉ်ကိုတေချာသိရှိထားတဲ့ရန်ကုန်ခေတ်သစ်ရဲ့သတင်းရင်းမြစ်ကပြောပြပါရတယ်။ကြိုက်ထီဖျားဖူးဖြစ်စဉ်မှာ KNU PDF ကတတ်ဖြတ်တယ်ဆိုတဲ့ဘာသာရင်းနဲ့ဆက်နွယ်အောင်ဗုဒ္ဓဘာသာကိုတိုက်ခိုက်နေတဲ့ပုံစံဖြစ်အောင်အကြမ်းဖက်စစ်ကောင်စီဘက်ကပိုင်းတိုက်တာလို့လည်းနိုင်ငံရေးလေ့လာသူတွေကပြောပါရရှင်။ပဲခူးတိုင်းသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။ပဲခူးတိုင်းဖြူးမြို့နယ်ကညွတ်ကွင်းမြို့ရဲစခန်းအနီးမှာမနေ့ကဘုံပေါက်ကွဲမှုဖြစ်ပွားခဲ့ပြီးရဲ3ဦးဟာထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အော်တိုဘာလ31ရက်နေ့နနေ့10:30မိနစ်လောက်မှာကညွတ်ကွင်းမြို့ရဲစခန်းအရှိဘက်ရန်ကုန်မန္တလေးလမ်းမအကျော်မှာဖြူးမြို့နယ်ငကပတ်မြို့ပြပျောက်ကြားအဖွဲ့ကနိုင်ထန့်အောင်စစ်စင်ရေးဖြင့်ဘုံခွဲတက်ခတ်ခဲ့တာလည်းဖြစ်ပါတယ်။ဒီလိုတက်ခတ်မှုကြောင့်နယ်ထင်းဒဏ္ဍာရီသူဝန်ပိုင်မှာပြင်းထန်ဒဏ်ရာရရှိခဲ့ပြီးရဲတပ်သားကောင်းထက်ကျော်နဲ့ဝေယံတို့ဟာလည်းခြေထောက်မှာထိခိုက်ဒဏ်ရာတွေရရှိခဲ့တယ်လို့သိရပါတယ်။တိုက်ခိုက်မှုအတွင်းအရက်သားပြည်သူတွေထိခိုက်မှုဖြစ်စေဖို့အတွက်ဆောင်ရွက်ခဲ့ရပြီးမြို့ပြပျောက်ကြားအဖွဲ့ဝင်တွေဟာအထိခိုက်မှုရှိစုတ်ခွာနိုင်ခဲ့တယ်လို့ဖြူးပြုတ်နယ်ပကပကထုတ်ပြန်ထားပါတယ်ရှင်။ဒီခါမှာတော့သခိုင်းတိုင်းမုံရွာမြို့ပေါ်အမှတ်1ရဲစခန်းကို40မမလက်လက်ကြီးနဲ့ပြစ်ခတ်တက်ခတ်ရရဲတပ်ဖွဲ့ဝင်3ဦးသေသွားတယ်လို့ Golden Eagle Force မုံရွာ V2 တာဝန်ရှိသူတူကရန်ကုန်ခေတ်သစ်တွင်နှစ်နာကိုပြောပြပါရတယ်။အော်တိုဘာလ31ရက်နေ့မုံလွဲတနင်္လာအချိန်လောက်ကမုံရွာမြို့ပေါ်ကစက်မှုဇုံတွင်းမှာရှိတဲ့အမှတ်1ရဲစခန်းကို40မမလက်လက်ကြီးတွေနဲ့ညှက်ပိတ်တက်ခတ်ခဲ့တာလည်းဖြစ်တယ်လို့ Golden Eagle Force မုံရွာ V2 တာဝန်ရှိသူကရှင်းပြပါရတယ်။အဲ့လိုပြစ်ခတ်ခံရပြီးတဲ့နောက်မှာအကြမ်းဖက်စစ်ကောင်စီတပ်တွေဟာစက်မှုဇုံတွင်းမှာအင်စည်းကားတွေနဲ့ရှာဖွေတာတွေပြုလုပ်နေတဲ့အတွက်ရဲဘော်တွေဟာအထိခိုက်မရှိအလင်းမြန်စုတ်ခွာနိုင်ခဲ့တယ်လို့ပြန်ကြားရေးတာဝန်ခံကဆိုပါတယ်ရှင်။မန္တလေးရတရင်တပုတ်ကိုကြည့်ရအောင်ပါ။မန္တလေးတိုင်းစင်ကူးမြို့နယ်နယ်ယုံရွာရဲစခန်းကို PDF တပ်ဖွဲ့တွေကမနေ့ကဝင်ရောက်တိုက်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပြပါရတယ်။အော်တိုဘာလ31ရက်နေ့မွန်းလွဲ2နာရီအချိန်မှာနယ်ယုံရွာရဲစခန်းကိုဒေသခံကာကွယ်တပ်ဖွဲ့တွေကဝင်ရောက်စီးနင်းတိုက်ခတ်ခဲ့တာဖြစ်ပြီးမွန်းလွဲ3နာရီလောက်မှာတော့အကြမ်းဖက်စစ်ကောင်စီတပ်ဟာတိုက်ခတ်ရေးရဟတ်ယာဉ်နှစ်စီးနဲ့လာရောက်ပစ်ခတ်ခဲ့တယ်လို့သိရပါဗျ။အဲဒီလိုရဟတ်ယာဉ်နဲ့တိုက်ခတ်ရမှာထိခိုက်မှုတော့ရှိနိုင်ပြီးအတိအကျတော့မသိနိုင်သေးဘူးလို့ဒေသခံပြည်သူတို့ကပြောပါရရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တဲ့ဘက်ကတော့တင်းလိုင်းလိုင်းထဝယ်ခရိုင်က
Kampong Tidama Shire, Sikamsi Morawari Jeta Tanajoga, Tata Sing Nauha, Lenene to the God Tapi Dora Jar, a Jabber Sikamsi Tapa Wuniha, a Bodabin Lilan Shapuniari Lutiaware, a Tatariha, Odovala Nasakunian in Yavanga, Kinsang Nijima, Lenene to Tapi Dora Pitelo Tiaware, Tapi Durega Tiagaro, Tatema Mema Jangerello, Kampong hitting a Yangon Kitliko Biaware, a Jabber Sikamsi Taha, Kampong Didama Lilan Shapui Sisemuri Lunibi, Leshi Chema. Pianle Pansi Yamida Mashi de Vulu let the Yavare, Satimala, Twing Ale, Eri Mora or Yedaga, Tata San Uhale, Trapie Kedalu, Manika Nikon Pinungale, Tatari, Trapie Kedalu let the Yavare, Japa Sikamsi, Tapawaniha, a Jim Pisema, Tatari go, Lilian Pansi Gabi, Pansi Migadu, Naugo, Tapia Kedalu let that the Nimika Piovareche Hogabashe. Tagaro Yangon Kitty and Menakin the Dinu go, Tensa Pirabah, Tissue Pier, Dredges, Jama, Nyaba.